ဒီကနေ့ကစပြီးတော့ဒီနေ့ပြည်သူ့နိုင်ငံသားနှစ်ဦးကိုပြန်ပေးဆွေးမှုမှာပါဝင်တယ်လို့ဆိုကဖန်ဆီးခံထားရတယ်။ဘာကသကျောင်းသူမတ်ဖြူနင်းထွေလူမြောက်ဖို့အတွက်ကျောင်းသားတို့ကဝန်ပေါင်းကုမ္ပဏီရှိမှဆန္ဒပြပြီးပြည်စမမြောက်ယုံကျိန်းမှတရားရှင်လူမြောက်ခွင့်ရရှိခဲ့ပါတယ်။ မတ်ဖြူနင်းထွေရဲ့ပြည်စမမြောက်ယုံကျိန်းကိုစကိုင်းတိုင်းဒေသကြီးရင်းမာပင်ခရိုင်ရင်းမာပင်မြို့မှာရှိတဲ့ခရိုင်တရားရုံးမှာအော်တိုဘာလ15ရက်နေ့မိုးလွဲ့နှစ်နာရီကျော်ကပြုလုပ်ခဲ့ပြီးမတ်ဖြူနင်းထွေကိုဆွဲချက်မတင်မီတရားလိုဖြစ်သူလက်မရောင်းတောင်ကြီးနေစီမံကိန်းတာဝန်ခံဦးလှစိန်ကိုရိုင်းကအမှုကိုရုပ်သိမ်းလာတင်တဲ့အတွက်တရားစွဲဆိုခံထားရသူမတ်ဖြူနင်းထွေကိုတရားရှင်လွတ်မြောက်ခွ
ပေးတဲ့အတွက်၎င်းလွတ်မြောက်ဖို့တလားကံအမှုရင်ဆိုင်လဲရပြီးဒီအချိန်ဒီအတွင်းဒေသခံတွေအရက်ဖက်အဖွဲ့အစည်းတွေပါတီအဖွဲ့အစည်းတွေအပြင်တခြားဝိုင်းဝန်းတောင်းဆိုပေးခဲ့ကြသူအားလုံးအနှင်းငယ်ပင်ပန်းသွားကြတဲ့အတွက်အားလုံးကိုကျေးဇူးတင်ကြောင်းလည်းတရားရုံးကထွက်ခွာလာစဉ်မဖြူနေထွေကပြောကြားခဲ့ပါတယ်မဖြူနေထွေကိုဖမ်းဆီးထားမှုအပေါ်ဗ.က.သ.အပါအဝင်အဖွဲ့အစည်းတွေကကန့်ကွက်မှုတွေရှိခဲ့ပြီးအော်တိုဘာလ23ရက်နေ့ကပြုလုပ်တဲ့စတုထအကြိမ်မြောက်ရုံးချိန်အပြီးမှာဗ.က.သ.အဖွဲ့ဝင်ចောင်းသားသူတွေကရင်းမာပင်မျိုးရင်းနဲ့ဝမ်ပေါင်ကုမ္ပဏီရှိမှဆန္ဒပြတောင်းဆိုခဲ့ပြီးအခုလိုလွတ်မြောက်လာတာဖြစ်ပါတယ်ကျေဒနာပုံတက်ကတူမှာမြမစာဒုတိယနှစ်ကျောင်းသူမဖြူနေထွေကိုစကိုင်းတိုင်းဒေသကြီးမုံရခရိုင်ဆလင်းကြီးမြို့နယ်မှာရှိတဲ့လက်ဗရောင်းတောင်ကြီးနီစီမံကိန်းကတရုတ်နိုင်ငံသားနှစ်ဦးကိုဖမ်းဆီးရမှာပေါင်ဝင်ပတ်သက်တယ်လို့ဆိုပြီးစက်တင်ဘာလ23ရက်နေ့ကဖမ်းဆီးခဲ့တာဖြစ်ပါတယ်